မဲမင်္ဂလာပါခင်ဗျာချက်စီတင်းကိုချင်းရံတို့အပင်းနေကြတဲ့ချက်စီချစ်ပရိသတ်တွေအားလုံးကိုကျွန်တော်ရဲ့ CBTV YouTube Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ Premier League ပွဲစဉ်တွေကစားပြီးတဲ့အချိန်လာမယ့်ကြာရက်တွေမှာတော့ Champions League ပွဲစဉ်တွေပြန်ဆဖို့ရှိတယ်အထူးသဖြင့်ဒါ Group Stage ရဲ့ဒါဒုတိယမြောက်ပွဲစဉ်တွေကိုစတင်ဖို့ရှိနေတဲ့အချိန်ကျွန်တော်ချက်စီအသင်းကလည်းဒါ Group တစ်ခုထဲမှာကြာရောက်နေတဲ့ဒါကျွန်တော်တို့ရဲ့အဓိကပြိုင်ဘက်လို့ပြောလို့ရတဲ့ Juventus အသင်းကိုသူတို့ရဲ့ဒါအင်ကွင်းကိုသွားရောက်ပြီးတော့ကစားမှာဖြစ်တယ်ဆိုတော့ဒူရင်းမြေကိုသွားပြီးတော့ချက်စီအသင်းနေနဲ့ဒါကစားဖို့ရှိနေတာဖြစ်တယ်ဆိုတော့အဲ့ဒီနေ့ပွဲစဉ်ကပွဲကြိုအချက်လက်တွေဘာတွေရှိနိုင်မလဲလက်ရှိအသင်းနှစ်သင်းရဲ့အခြေအနေတွေကဘာတွေဖြစ်မလဲဆိုတော့ကိုဒီဗီဒီယိုလေးမှာတကယ်သုံးသပ်ဒါဆွေးနွေးတင်ပြပေးသွားမှာပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးကျွန်တော်ဗီဒီယိုလေးမစတင်ခင်ထုတ်စံအတိုင်းပဲကျွန်တော် CBTV YouTube Channel ကတော့ဒါချက်စီအကြောင်းအရာတွေချက်စီ Transfer News တွေပွဲကြိုသုံးသပ်ချက်တွေနဲ့ပွဲပြီး reaction တွေကိုချက်စီတိတန့်ပြုလုပ်ပေးနေတဲ့ YouTube channel လေးဖြစ်တာကြောင့်ချက်စီအသင်းကိုချစ်မြတ်လို့အားပေးကြတဲ့ချက်စီချစ်ပရိသတ်တွေအနေနဲ့ကျွန်တော်ရဲ့ CBTV YouTube channel ကို like and subscribe ပြုလုပ်ထားပေးပြီးတော့ဗီဒီယိုလေးတွေကိုလည်းကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ဒါ group လေးထဲမှာ share ပေးသွားလို့ရပါတယ်ဆိုတဲ့အကြောင်းဥစ္စာပထမပြောကြားခြင်းပါတယ်ဆိုတော့ဒါ Juventus နဲ့ချက်စီအသင်းတို့ရဲ့ဒါ group stage တွေ့ဆုံမှုပေါ့တကယ်ကိုပွဲကြီးပွဲကောင်းလဲဖြစ်တယ်လို့တကယ်ကိုအင်အားကြီးကလပ်အသင်းတစ်ခုရဲ့တွေ့ဆုံမှုလို့ပြောလို့ရတယ်ဆိုတော့ကျွန်တော် Ancient Juventus အသင်းကိုကြည့်မယ်ဆိုရင်ဒါ Serie A မှာ Juventus ဆိုရင်ပရိသတ်တွေအားလုံးသိပြီးသားဖြစ်တယ်တကယ်ကိုအောင်မြင်မှုတွေကိုနှစ်ပေါင်းများစွာထိမ့်သိမ်းရရှိထားနိုင်တဲ့အသင်းတစ်သင်းဖြစ်တယ်လို့ဒါပြည်တွင်းလိမှာဆိုလို့ရှိရင်တော်တော်လေးကြီးစိုးနိုင်တဲ့အသင်းတစ်သင်းလို့ကျွန်တော်ပြောလို့ရတယ်တော်တော်လေးဒါပြီးခဲ့တဲ့နှစ်တွေမှာဆိုလို့ရှိရင်သူ့ကိုဒါဖြစ်ပြိုင်နိုင်မဲ့သူရဲ့ပြည်တွင်းလိမှာဆိုရှင်ပြိုင်ဖို့အတွက်ပြိုင်ဘက်ဒါကင်းမဲ့တော့တဲ့အထိကိုကောင်းခဲ့တဲ့နှစ်တွေကိုလည်း Juventus ကပိုင်ဆိုင်ခဲ့တာတွေရှိတယ်ဒါပေမဲ့အခုလက်ရှိဖောင်ကိုပဲပြောမယ်ဆိုလို့ရှိရင်တော့ဒီရသည့်ဖောင်ကိုကြည့်ရင်တော့ဒါခရစ်စတီယာနိုရိုနယ်ဒိုထွက်ခွာသွားပြီးတဲ့အချိန်မှာသူတို့ရဲ့ဒါကစားပုံဒီပွဲစဉ်တွေကနည်းနည်းလေးရုန်းကန်နေရတဲ့အပိုင်းတွေတော့ရှိတယ်အထူးသဖြင့်ဒါရိုနယ်ဒိုကိုတည်ပြီးကစားတယ်သူတို့ရဲ့ကစားကွက်ကိုတော့ဒါဖျောက်လိုက်လိုက်တယ်အသင်းလိုက်စူးစိမှုအားတွေကောင်းလာတယ်ဆိုပေမဲ့ဒါတချို့ပွဲစဉ်တွေမှာတော့သူတို့ရုန်းကန်နေရတာကိုတွေ့ရမှာဖြစ်တယ်လို့လက်ရှိသူတို့ဒါရက်တည်နေတဲ့အဆင့်ကိုကြည့်မယ်ဆိုလို့ရှိရင်လည်း6ပွဲကစားပြီးတဲ့အချိန်မှာဒါ2ပွဲနိုင်2ပွဲသရေနှစ်ပွဲရှုံးဆိုပြီးတော့ဒါရမတ်ကရှစ်မှတ်နဲ့အဆင့်6မှာရက်တည်နေတာဆိုတာဒါနာပိုလီတို့ဒါအေစီမီလန်တို့ရိုမာတို့အင်တာတို့ဒါသူတို့ရဲ့အဓိကပြိုင်ဘက်တွေနဲ့ကြည့်မယ်ဆိုလို့ရှိရင်တော်တော်လေးဒါအလံဝေးกว่าနေတဲ့ပုံစံမျိုးကိုတွေ့မြင်ရမှာပဲဖြစ်တယ်ဒါနောက်ဆုံးကစားခဲ့တဲ့ဆမ်ဒိုရီးယားနဲ့ပွဲစဉ်မှာတော့ဒါ3ဂိုး2ဂိုးဆိုတဲ့ရလန်နဲ့သူတို့အနိုင်ရရှိခဲ့တယ်ဒါဒေဘာလာတို့နောက်ဒီဘိုနူချီတို့လိုကာတယ်လီတို့ရဲ့ twin goal တွေနဲ့အတူနောက်ဆုံးကစားထားတဲ့သူတို့ရဲ့ P-Twin League မှာတော့သူတို့တွေအနိုင်ရရှိတာတော့တွေ့ရမှာဖြစ်တယ်ဒါသူတို့ Champions League ဘက်ကိုပြန်ကြည့်မယ်ဆိုရင်တော့ပွဲစဉ်ဒါ Group Stage ရဲ့ဒါပွဲစဉ်ပေါ့နော်ပထမပွဲပွဲစဉ်မှာတော့ Melmo ရဲ့အင်ကွင်းကိုသွားယူသူတို့ကစားခဲ့တဲ့ချိန်မှာလဲဒါ3ဂိုးပြန့်တဲ့အနိုင်ရရှိခဲ့တဲ့ Alessandro တို့နောက်ဒီ Dybala ဒါ Morata တို့ရဲ့ Twin Goal တွေနဲ့အတူအနိုင်ရရှိထားပြီးတော့လက်ရှိ Group Stage ဒါအဆင့်တနေရာမှာရက်တည်နေတဲ့ Juventus အသင်းဖြစ်တယ်ဒါ Chelsea ဘက်ကိုကြည့်ရင်တော့အလုံးလဲတီးကြတဲ့အတိုင်း Chelsea ဟာဒါပြိုင်ပွဲအစကနေဒါစူပါကပ်ပွဲစဉ်ကနေစပြီးကြည့်မယ်ဆိုလို့ရှိရင်ပရိသတ်တွေကိုတော်တော်လေး impress ဖြစ်စေတဲ့ခြေစွမ်းမျိုးတွေကိုပိုင်ဆိုင်ထားခဲ့တယ်။ဥရောပရဲ့ဘောလုံးသုံးသပ်သူတွေတော်တော်များများကိုကချက်စီဟာဒီယာဒီမှာဒါစူဖလားပေါင်းများစွာကိုစိန်ခေါ်နိုင်မဲ့အစုအဖွဲ့မျိုးရတန်မျိုးမိနေတဲ့ဒါအသင်းတစ်သင်းဖြစ်တယ်ဆိုပြီးတော့ဒါအားလုံးကချီးကျူးနေကြသလိုတကယ်ကိုလည်းဒါကစားသမားတွေရဲ့စိတ်ဓာတ်ပိုင်းဆိုင်ရာရရောဒါကြံ့ခိုင်မှုရုပ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာရပါတကယ်ကိုတောင့်တင်းနေတဲ့အသင်းတစ်သင်းဖြစ်တယ်။ဒါပေမဲ့ဒါနောက်ဆုံးကစားခဲ့တဲ့ဒါပြည်တွင်းလိပွဲစဉ်ဖြစ်တဲ့ Manchester City အသင်းကို Stamford Bridge မှာရှင်ပြိုင်ကစားခဲ့တဲ့ပွဲစဉ်မှာတော့ Thomas Tuchel နဲ့ Chelsea အသင်းဟာတော်တော်လေးဒါ Diaby ရဲ့အဆိုးရွားဆုံးပုံစံမျိုးလိုတော့မှပြောလို့ရတဲ့အထီးကိုကျွန်တော်တို့ဒါခက်ခဲခဲ့တာဖြစ်တယ်။သူတစ်ဖြစ်ဒါ Thomas Tuchel ကတပတ်က Pep Guardiola ရဲ့တိုက်စစ်ကိုနည်းနည်းလေးဒါအတွေးများခဲ့ပုံရပြီးတော့သူ့အနေနဲ့ဒါစပါးတဲ့ပွဲစဉ်ကအလုပ်ဖြစ်ခဲ့တဲ့352 formation ကိုမှကွင်းလေကစားသမား3ယောက်ဖြစ်တဲ့ဂျော်ဂျီညိုကိုဘာချင်းနဲ့ကန်တီတို့3ယောက်လုံးကိုထည့်သွင်းကစားလိုက်တယ်။ဒါပေမဲ့အဲ့ဒီအနေထားမှာဖြစ်သွားတာကကွင်းလေနဲ့တိုက်စစ်ကြားမှာလုံးဝ link တွေပြတ်တောက်သွားတယ်။အထူးသဖြင့် Pep Guardiola ကချက်စီနဲ့ပွဲစဉ်တွေကောင်းကောင်းဒါအင်စာလုံလာတဲ့အနေထားမျိုးရှိသလိုသူတို့ရဲ့ဒါကွင်းလေကစားသမားတွေဖြစ်ကြတဲ့ Rodri တို့ Bernardo Silva တို့ဟာအဲ့ဒီဒါချက်စီရဲ့ကွင်းလေနဲ့တိုက်စစ်ကြားကလမ်းကြောင်းတွေအကုန်လုံးကိုဖြတ်တောက်လိုက်တဲ့အချိန်မှာတော့ချက်စီဟာလုံးဝတိုက်စစ်ကစားဟန်ကိုအဲ့ဒီနေ့ပွဲစဉ်မှာဒါမိနစ်60ကျော်ပေါ့နော်အထူးသဖြင့်ဒါ Manchester City အသင်း900ရှိပြီးတဲ့အချိန်လောက်မှသာလင်တစ်ချက်တစ်ချက်ကျွန်တော်တို့တွေ့မြင်ခဲ့ရတယ်။ဒါတလျှောက်လုံးကျွန်တော်တို့ခံစစ်နဲ့ဒါကစားခဲ့ရပြီးတော့
တိုက်စစ်ပိုင်းဆိုင်ရာမှာတော့ကျွန်တော်တို့ဘာမှအားရစရာကိုမရှိခဲ့သလိုချက်စီးကစားသမားတွေနဲ့တော်တော်လေးရုန်းကန်ခဲ့ရသလိုနောက်ဆုံးမှာတော့ဒါမန်ချက်စတာစီးတီးအသင်းကိုတကူကိုမရှိဆိုတဲ့ရလတ်နဲ့ဒါအဆုံးသတ်သွားခဲ့တာပဲဖြစ်တယ်ဆိုတော့အဲ့ဒီနေ့ပွဲစဉ်မှာချက်စီးရဲ့အနေထားကိုကြည့်ရင်ဒါတော်တော်လေးကိုစိတ်မချမ်းမြေ့ပွဲရာဖြစ်တယ်တစ်ဖက်ကဒါကစားသမားတွေကလည်းဒဏ်ရာရနေတဲ့အနေအထားမျိုးလေးတွေရှိနေတယ်ဆိုတော့အခုဒီပွဲစဉ်အတွက်လည်းဒါမစ်ဆွန်မောင့်ကမန်ချက်စတာစီးတီးအသင်းနဲ့ပွဲစဉ်မှာလွဲချော်ခဲ့သလိုဒီနေ့ဒါဂျူဗင်တက်နဲ့လာမယ့်ပွဲစဉ်မှာတွေ့ဆုံဖို့အတွက်ကိုလည်းလက်ရှိအချိန်ထိမသေးကြသေးတဲ့ပုံစံမျိုးတွေရှိတယ်ဆိုတဲ့သတင်းတွေကလည်းထွက်ထားတယ်ဒါနီးပြကတော့ minor case လို့တော့ပြောထားပေမဲ့ဒါဘယ်လိုလာအောင်မလဲတော့မသိသေးဘူးနောက် Christian Pulisic ရဲ့အနေအထားလည်းဘယ်လိုမှန်းတော့မသိသေးဘူးသို့တော်လည်းဒါ Chelsea ရဲ့ overall performance ကိုကြည့်မယ်ဆိုလို့ရှိရင်တော့နောက်ဆုံးကစားခဲ့တဲ့ပွဲစဉ်မှာ Manchester City အသင်းကိုရှုံးနိမ့်ခဲ့တယ်ဆိုပေမဲ့ရှိကပွဲစဉ်တွေမှာတော့ကျွန်တော်တို့ basic ရှင်ပြိုင်တဲ့အနေထားမှာတကယ်အသင်းကြီးတွေကိုတော့အနိုင်ရရှိထားတယ်ဒါ Crystal Palace ကိုလည်းဒါဖွင့်ပွဲစဉ်မှာနိုင်တယ်လို့ Arsenal အသင်းကိုလည်းအနိုင်ရရှိထားတယ် Liverpool ကိုလည်းအနိုင်ရရှိထားတယ်လို့နောက်ဒီဘယ်လိုခေါ်မလဲ Aston Villa အသင်းကိုလည်းအနိုင်ရရှိထားတယ်နောက်ဒီ Spurs အသင်းကိုလည်းသူတို့ရဲ့အိမ်ဝင်ထိသွားပြီးတော့ဂိုးပြတ်နိုင်ပွဲကိုပေါ်ဆောင်ထားနိုင်တာကိုကြည့်ရင် Chelsea ရဲ့ overall performance ကိုကြည့်မယ်ဆိုလို့ရှိရင်တော့တော်တော်လေးကောင်းတယ်ဒါပေမဲ့ကျွန်တော်ပြောသလိုပဲ Manchester City အသင်းရဲ့ပွဲစဉ်ကခြေစွမ်းကိုကြည့်မယ်ဆိုလို့ရှိရင်တော့နည်းနည်းလေးအကြဘက်ကိုရောက်တယ်ဒါမှဂျူဗင်တက်ဘက်ကိုပြန်ကြည့်တော့ဂျူဗင်တက်ကနောက်ဆုံးကစားခဲ့တဲ့ပွဲစဉ်မှာတော့တော်တော်လေးကောင်းမွန်တဲ့ခြေစွမ်းမျိုးကိုပိုင်ဆိုင်ခဲ့ပေမဲ့ဒါတရားဒီလုံးပေါ့နော်တရားဒီလုံးဆိုတာဒါရာသီအစကနေလက်ရှိအချိန်ထိ overall performance ကိုကြည့်မယ်ဆိုရင်တော့လိုအပ်ချက်တွေရှိတာပဲရှိတယ်ဆိုတော့ကျွန်တော်တို့ဒါဒဏ်ရာရကစားသမားတွေအဖြစ်သတင်းထွက်ထားတာတွေကိုကြည့်ရင်တော့ကျွန်တော်ခုနကပြောလို့ Chelsea အသင်းမှာလည်းမစ်ဆွန်မောင့်ရဲ့ဒဏ်ရာချင်းတွေကကျွန်တော်တို့ဘယ်လိုလာမလဲဆိုတော့ကိုလာမယ့်နိုင်ပိုင်းခြားတွေမှာစောင့်ကြည့်ရဖို့အတွက်ရှိတယ်လို့Christian Pulisic ရဲ့ဒဏ်ရာအခြေအနေကလည်းလာမယ့် Juventus အသင်းရဲ့ပွဲစဉ်မှာပါဝင်နိုင်မလားမပါဝင်နိုင်မလားဆိုတာကိုကြုံနေတဲ့တက်အပ်ပြောလို့မရသေးတဲ့အနေအထားမျိုးဖြစ်တော့အဲ့ဒီကစားသမားနှစ်ယောက်ကိုတော့ Chelsea အသင်းက injury ဖြစ်ထည့်တွက်ထားရမယ်။တစ်ဖက်မှာလည်းကျွန်တော်တို့ရဲ့ဒါညာချမ်းခံစစ်ကြောင်းက Regen ရဲ့ဒဏ်ရာအခြေအနေကလည်းဒါ Manchester City အသင်းရဲ့ပွဲစဉ်ကရရှိခဲ့တဲ့ဒါ Angel သူ့ရဲ့ twist ဖြစ်သွားတဲ့ဒဏ်ရာကဒါ Juventus အသင်းနဲ့အမီပြန်ပြီး recover ဖြစ်မလားမဖြစ်မလားဆိုတော့ကိုစောင့်ကြည့်ရမယ့်အနေအထားတွေတော့ရှိတယ်။ကျန်တဲ့ကစားသမားတွေကတော့ fit ဖြစ်မယ်လို့ယုံကြည်ရပြီးတော့ဒါ Thomas Tuchel အနေနဲ့လည်း Manchester City အသင်းနဲ့ပွဲစဉ်ကဒါရှုံးခဲ့တဲ့အရှုံးကိုအကောင်းဆုံးသင်ခန်းစာယူပြီးတော့ Juventus အသင်းနဲ့ပွဲစဉ်မှာပြန်လဲပောက်ကွဲဖို့အတွက်လိုအပ်နေတာဖြစ်တယ်လို့ Group Stage မှာလည်း Juventus ကိုအနိုင်ရရှိဖို့ကဒါတကယ်ကိုအရေးပါတဲ့Chelsea အသင်းရဲ့ goal တစ်ခုလည်းဖြစ်တယ်။ဆိုတော့ Juventus ဘက်ကိုကြည့်မယ်ဆိုရင်တော့ဒဏ်ရာရကစားသမားတွေအနေနဲ့သတင်းထွက်ထားတာကသူတို့ရဲ့အဓိကတိုက်စစ်မှု2ယောက်ဖြစ်သူဒိုင်ဘာလာနဲ့ Morata တို့ကဒါဒဏ်ရာပြဿနာတွေရှိတယ်။သူတို့ပြည့်ဒါ Sampdoria နဲ့ပွဲစဉ်မှာဆိုလို့ရှိရင်ဒိုင်ဘာလာဒဏ်ရာရရှိခဲ့တယ်။နောက် Morata ကလည်း injury ရှိနေတော့သူတို့ရဲ့တိုက်စစ်ပိုင်းမှာတော့ Juventus အနေနဲ့နည်းနည်းလေးအခက်ခဲချို့ကိုကျွန်တော်တို့ရှိနေတာဖြစ်တယ်။ဒါပေမဲ့အားလုံးသိကြတဲ့အတိုင်းပဲသူတို့မှာဒါတိုက်စစ်အာဇန်ကစားသမားတွေဖြစ်ကြတဲ့ Federico Chiesa တို့ရှိတယ်။နောက်ဒီ Everton ကနေပြန်ပြီးခေါ်ယူထားတဲ့ White Skin တို့လည်းရှိတယ်။ဆိုတော့ Juventus ကလည်းခုနကပြောတဲ့ကစားသမား2ယောက်လောက်ကတော့ဒါ Chelsea အသင်းနဲ့ကစားမဲ့ပွဲစဉ်မှာဒဏ်ရာပြဿနာနဲ့ရင်ဆိုင်ရဖို့ရှိတဲ့အတွက်နည်းနည်းဒါကတော့ဒဏ်ရာရကစားသမားတွေဆင်းဖို့ဆိုတော့ကျွန်တော်တို့ Juventus နဲ့ Chelsea အသင်းတို့ရဲ့တွဲဆောင်ခဲ့မှုတမိုင်းကိုပြန်ကြည့်ကြရအောင်။ Juventus နဲ့ Chelsea အသင်းတို့ရဲ့တွဲဆောင်ခဲ့တဲ့မှတ်တမ်းကိုကြည့်မယ်ဆိုလို့ရှိရင်တော့2008-2009မှာတော့ Round of 16မှာဒါတွေ့ဆုံခဲ့တယ်တွေ့ဆုံခဲ့တဲ့ချိန် Chelsea သင်းရဲ့အိမ်ခွင်းမှာကစားခဲ့စဉ်ကတော့ Chelsea သင်းက Juventus အသင်းကိုတကူကိုမရှိဆိုတဲ့ရလနဲ့အနိုင်ရရှိထားတယ်နောက် Juventus အသင်းရဲ့အိမ်ခွင်းကိုသွားရောက်ကစားခဲ့တဲ့ပွဲစဉ်မှာတော့ဒါ2-2ဆိုပြီးတရေကျတယ်ဆိုတော့အဲ့ဒီနေ့ဘယ်လိုခေါ်မလဲအဲ့ဒီခုနှစ်ကပွဲစဉ်တွေမှာတော့ Chelsea ကတပွဲနိုင်တပွဲသေးပေါ့နောက် 2012-2013 ရာသီမှာတော့ဒါမျိုး Group E မှာသူတို့ Group Stage အနေနဲ့တွေ့ဆုံခဲ့ပြီးတော့ဒါ Juventus ရဲ့အိမ်ခွင်းမှာတော့3ဂိုးခုမရှိဆိုတဲ့ရလတ်နဲ့ Chelsea အသင်းက Juventus အသင်းကိုရှုံးနိမ့်ခဲ့ပြီးတော့ဒါ Chelsea အသင်းရဲ့အိမ်ခွင်းမှာကစားတဲ့ပွဲစဉ်မှာတော့ Juventus အသင်းနဲ့2-2ဆိုတဲ့ရလတ်နဲ့တည်ကြခဲ့တာဖြစ်တယ်ဆိုတော့ဒီနှစ်သင်းရဲ့တွေ့ဆုံမှုကတော့4ချိန်ထိရှိခဲ့ပြီးတော့ဒါတပွဲနိုင်နှစ်ပွဲတည်ရတပွဲရှုံးဆိုပြီးတော့ဒါရလတ်ကတူညီတဲ့ပုံစံမျိုးကိုကျောင်းနေနဲ့တွေ့မြင်ရမှာဖြစ်တယ် win ratio ရတူညီမှာဖြစ်ပြီးတော့ဒါ Juventus ရဲ့အိမ်ခွင်းမှာသွားရောက်ကစားခဲ့တဲ့မှတ်တမ်းမှာတော့ Chelsea အသင်းကတပွဲတည်ရတပွဲရှုံးဆိုတဲ့ရလတ်ကိုပိုင်ဆိုင်ထားတာဖြစ်ပါတယ်ဆိုတော့ဒါကတော့သူတို့ရဲ့ဒါ head to head တွေ့ဆုံခဲ့မှုပေါ့နော်ဆိုတော့ဒါလက်ရှိအနေအထားရကြည့်မယ်ဆိုလို့ရှိရင်တော့ Chelsea အသင်းဟာနောက်ဆုံးကစားခဲ့တဲ့ Group Stage 32ပွဲမှာ၃ပွဲသာရှုံးနိမ့်ထားပြီးတော့ Thomas Tuchel အနေနဲ့လည်းဒါကင်တူကင်တွယ်ခဲ့တဲ့ဒီ Champions League Group Stage 25ပွဲမှာ18ပွဲအထိကိုအနိုင်ရရှိအောင်စွမ်းဆောင်ထားနိုင်တယ်ဆိုတော့မှတ်တမ်းမှတ်ရာတွေကိုပိုင်ဆိုင်ထားတာပဲဖြစ်ပါတယ်ဆိုတော့ဒါလာမယ့်စက်တင်ဘာလ30ရက်နေ့မြန်မာစံတော်ချိန်မနက်တနာရီခွဲမှာရှင်ပြိုင်ကစားကြမယ့် Juventus နဲ့ Chelsea တို့ရဲ့ Group Stage ပွဲစဉ်ကတကယ်ကိုကြီးကောင်းမဲ့
ဒါသူတို့နှစ်သင်းလုံးအတွက်အရေးပါတဲ့ပွဲစဉ်ဖြစ်တယ်ဂရုထဲမှာဆိုလို့ရှိရင်ဒါမယ်လ်မိုကတော့ကျွန်တော်တို့နည်းနည်းဒီတိတ်ပြီးတော့စိုးရင်စရာမရှိတဲ့အသင်းမျိုးဖြစ်တယ်တစ်ဖက်ကဇင်းတဲ့အသင်းကိုလည်းချက်စီအသင်းကဒါအင်ကွင်းမှာတကုန်းကုန်းပြီးဆိုတဲ့လူကာကူရဲ့အတွင်းကိုနဲ့တူနိုင်ရရှိထားတယ် ဒါပေမဲ့ဂျူဗင်တက်ကတော့ဒီဂရုထဲမှာဆိုလို့ရှိရင်ချက်စီအဓိကပြိုင်ဘက်ဖြစ်တယ်လို့ဂျူဗင်တက်ဘက်ကကြည့်မယ်ဆိုလို့ရှိရင်လေဒါလက်ရှိချန်ပီယံဖြစ်တဲ့ချက်စီအသင်းဟာသူတို့ရဲ့အဓိကဒါဂရုစတိတ်မှာရှင်ပြန်ရမယ့်အသင်းတစ်သင်းဖြစ်ရှိနေတာဖြစ်တဲ့အတွက်အဲ့ဒီနေ့ပွဲစဉ်ဟာတကယ်ကိုဒါအရေးပါမယ့်ပွဲစဉ်မျိုးဖြစ်တယ်ဆိုတော့ဒါပရိသတ်တွေအားလုံးသိကြတဲ့အ
စလို့ဒါပွဲစဉ်တွေတောက်လျှောက်က performance တွေကိုကြည့်မယ်ဆိုလို့ရှိရင်တော့ Chelsea ဟာဒီပုံစံကောင်းအချို့ကိုပြသထားနိုင်ပြီးတော့ Juventus အသင်းကတော့ Ronaldo ထွက်သွားတဲ့နောက်မှာနည်းနည်းလေး struggle ဖြစ်နေတဲ့အပိုင်းတွေကိုကျွန်တော်အနေနဲ့တွေ့မြင်ရမှာဖြစ်တယ်။ဒါပေမဲ့ Chelsea အသင်းအနေနဲ့ short တွက်လို့မရဘူး။ဒါ Manchester City အသင်းနဲ့ပွဲစဉ်မတိုင်ခင်တုန်းကလည်းဘောလုံးသုံးသက်သူတွေရောဒါဥရောပကအားကစားသုံးသက်သူတွေအားလုံးကပါထင်ထားကြတာက Chelsea ကပဲဒါ Manchester City အသင်းကိုအသာစီးရသွားလိမ့်မယ်လို့မျှော်မှန်းထားကြပေမဲ့ဒါဘောလုံးဆိုတဲ့အတိုင်းပဲလုံးဝကျွန်တော်တို့နဲ့ completely different ဖြစ်ပြီးတော့ Manchester City အသင်းကပဲပွဲစဉ်အစကနေပွဲစဉ်ဆုံးတဲ့အထိတောက်လျှောက်တာပွဲကိုစိုးမိုးချယ်တဲ့သွားနိုင်တာဖြစ်တယ်ဆိုတော့အဲ့ဒီကပွဲစဉ်ကဒါ Chelsea အသင်းအနေနဲ့သူတို့ရဲ့အမှားတွေကိုပြန်ပြီးတော့ဒါစဉ်းစားစရာတွေရှိတယ် viewer ဘိုင်းတွေကိုပြန်ပြီးသုံးသပ်မယ့်အပိုင်းတွေရှိတယ်သူတို့ဖြစ်အဲ့ဒီနေ့ဟိုတိုက်စစ်ဘလို့မှအလုံးမဖြစ်ခဲ့ဘူးဆိုတော့လာမယ့်ပွဲစဉ်မှာ Mason Mount ပါဝင်နိုင်မလားမပါဝင်နိုင်မလားဆိုတာကိုလည်းကျွန်တော်ဆက်ပြီးစောင့်ကြည့်ရမယ် Mason Mount ကဒါပြီးခဲ့တဲ့ရာသီကလောက်သူ့ရဲ့ခြေစွမ်းတွေကအောက်ကိုနည်းနည်းရောက်နေတယ်ဆိုပေမဲ့သူ့ရဲ့ယုံအားတွေတိုးအားတွေကလည်း Chelsea အသင်းအတွက်တမျိုးတစ်ပုံအကျိုးပြုနိုင်တယ်ဒါဂျိုးကိုဆိုလို့ရှိရင် Manchester City အသင်းနဲ့ပွဲစဉ်ကလိုမျိုးမှာမေဆွန်မောင်းတာပါခဲ့လို့ရှိရင်သူတို့ရဲ့ဒီကစားသမားတွေကိုတွန်းအားပေးနိုင်လိမ့်မယ်လို့ဒါသူကယုံကြည်တယ်ဆိုတဲ့အကြောင်းပြောကြားခဲ့ထားခဲ့တာလေးလည်းရှိတော့ဒါမေဆွန်မောင်းပြန်ပါနိုင်မလားနောက်ခရစ်ရှန်ပူလီစစ်ရဲ့အနေထားကရောဘယ်လိုရှိမလဲဒါလူကာကူအနေနဲ့ဂိုးမသွင်းနိုင်ခဲ့တာဒါနှစ်ပွဲသုံးပွဲလောက်ရှိနေတဲ့ချိန်လူကာကူကရောဂျူဗင်တက်နဲ့ပွဲစဉ်မှာဂိုးသွင်းနိုင်မလားတပတ်ကဂျူဗင်တက်ကရောသူတို့ရဲ့အဓိကတိုက်စစ်မှုတွေဖြစ်ကြတဲ့ဒိုင်ဘာလာတို့မူရာတာတို့မပါဝင်နိုင်တဲ့အနေထားမျိုးမှာChelsea အသင်းကိုဘလို့ရင်ဆိုင်သွားကြမလဲဆိုတာကိုကျွန်တော်တို့အနေနဲ့ဒါလာမဲ့30ရက်နေ့မြန်မာစံတော်ချိန်မနက်တနာရီခွဲအချိန်မှာတော့ကျွန်တော်တို့စောင့်ကြည့်သွားရမှာဖြစ်ပါတယ်ဆိုတော့ဒါ Manchester City အသင်းရဲ့ပွဲစဉ်ကရှုံးနိမ့်ခဲ့မှုကြောင့်စိတ်သက်ပိုင်းဆိုင်ရာကြာနေကြတဲ့ Chelsea ပရိသတ်တွေအနေနဲ့လည်းဒါပြန်ပြီးတော့စိတ်တွေကိုပြင်ဆင်ပြီးတော့ကျွန်တော်တို့ Juventus နဲ့အသင်းပွဲစဉ်မှာဒါအားပေးဖို့အတွက်ပြင်ဆင်ထားကြရအောင်လို့ကျွန်တော်အနေနဲ့ဒီနေ့ကနေဖိတ်ခေါ်ခြင်းနဲ့ပရိသတ်တွေစိတ်သက်ကြနေတာတွေကိုခဏလေးဒါလျှော့လိုက်ပါဘာလို့လဲဆိုတော့ဒါဒီဗျာတောက်လျှောက်ပုံစံကောင်းတွေကိုပြသခဲ့ပြီးမှဒီတပွဲတဲကိုပဲတွားပြီးတော့ကျွန်တော်တို့နေသုံးသက်လို့မရဘူးကျွန်တော်တို့ဒီရာသီမှာအဓိကပွဲစဉ်တွေအဖြစ်ဒါ Manchester United လောက်ပဲပြည်တွင်းလိမှာဆိုရင်ကြံတော့တယ်ကြံတဲ့ကစားသမားကြံတဲ့အသင်းတွေအားလုံးကိုကျွန်တော်တို့နေနဲ့ဒါအနိုင်နဲ့တည်ရလက်တွေနဲ့ပဲကျွန်တော်တို့ဒါကစားထားနိုင်ရဖြစ်တဲ့တော့ Chelsea ရဲ့ performance ကဒါ Manchester City ရဲ့ပွဲစဉ်တစ်ခုတည်းကိုပဲကြည့်ပြီးတော့ကျွန်တော်တို့နေစိတ်ပြတ်လို့မရဘူးဆိုတော့လာမယ့် Juventus အသင်းအတွက်အားပေးဖို့အတွက်ကျွန်တော်တို့အနေနဲ့ဒါပြင်ဆင်ထားရမှာပဲဖြစ်ပါတယ်ဆိုတော့ဒီအဲ့ဒီနေ့ပွဲစဉ်အတွက်ဂျာ Chelsea ပရိသတ်တွေရဲ့အမြင်တွေကရောဘယ်လိုမျိုးတွေရှိလဲ Chelsea ဘယ်ကစားသမားတွေကိုအသုံးပြုသင့်ပြီးတော့ဘယ်လိုဖြူဟာတွေနဲ့ပွဲထွက်လာမယ်လို့ရောထင်လဲဒါပရိသတ်တွေရဲ့အမြင်တွေရှိလို့ရှိရင်လည်းကျွန်တော်တို့ဒါဗီဒီယိုလေးရဲ့အောက်က comment ထဲမှာဝင်ရောက်ဆွေးနွေးရေးသားသွားလို့ရပါတယ်ဆိုတော့ Chelsea ပရိသတ်တွေအားလုံးကိုအဆုံးထိကြွရှုပေးကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်ဒါကတော့ကျွန်တော်တို့ Chelsea နဲ့ Juventus အသင်းတို့ရဲ့ဒီ group stage ပွဲစဉ်တော့ပွဲကြို30ချက်နဲ့အချက်လက်တွေကိုတင်ပြပေးလိုက်တာပဲဖြစ်ပါတယ်။နောက်များမှာလည်း Chelsea သတင်းတွေ Chelsea အကြောင်းအရာတွေ Chelsea transfer news တွေကိုဒါနားဆင်ခန်းစားနိုင်မှုအတွက်ကျွန်တော်တို့ CBTV YouTube channel ကို like and subscribe ပြုလုပ်ထားပေးပြီးတော့ဗီဒီယိုလေးတွေကိုလည်းကြိုက်နေတဲ့ဆိုလို့ရှိရင် group ထဲမှာ share ပေးသွားလို့ရပါဆိုတဲ့ကြောင်းဒါပြောကြားရင်းနဲ့ပဲပရိသတ်တွေအားလုံးကိုလာမယ့်ဒါပွဲစဉ်တွေမှာလာမယ့် video တွေမှာပြန်တွေ့ပါမယ်။ Forever Chelsea ပါ. See you next video ပါခင်ဗျာ။အားလုံးပဲကျန်းမာရေးကူးစိုက်ကြပါ။နောက် video မှာပြန်တွေ့ပါမယ်။